This is the day that the Lord has made. 폐악한 시인네네. This is the day that the Lord has made. 연네디완야야네. Yeah. This is the day that the Lord has made. 폐악한 시인네네. Hallelujah. This is the day that the Lord has made. 연네디완야야네. ပြည့်ချီးစွာကြောင့်2020ရဲ့ဒီဇင်ဘာလပထမရက်တိုင်အောင်ပို့ဆောင်တဲ့ဘုရားရဲ့ချီးစွာကိုအထူးပဲချီးမွမ်းပါတယ်။ဒါအပြင်ယေရှုခရစ်တော်မွေးဖွားတဲ့ဒီဇင်ဘာလပထမဆုံးရက်မှာနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ခွန်အားယူခွင့်ရတာကလည်းချီးမွမ်းသောဘုရားရဲ့ကောင်းကြီးမင်္ဂလာတစ်ပါးဖြစ်ပါတယ်။ကျွန်တော်တို့ကြိုတင်ကြညာထားသလိုပဲဒီဒီဇင်ဘာလ တလလုံးရဲ့ဝိညာဉ်အာဟာရစီစဉ်ကိုကျွန်တော်တို့ခရစ်မတ်သတင်းကောင်းလို့နာမည်ပေးထားပြီးတော့မှအဲ့ဒီအစီအစဉ်မှာမြန်မာနိုင်ငံအတွက်ကောင်းကြီးဖြစ်ပြီးတော့မှယေရှုခရစ်တော်ရဲ့ကယ်တင်ရှင်ကြောင့်ကိုနှစ်ပေါင်းများစွာဝင်ငါခဲ့ကြတဲ့ကျွန်တော်လေးစားချစ်ခင်ရတဲ့ဆရာဆရာမများကအပတ်စဉ်အင်္ဂါနေ့မနက်9:00ကြာသပတေးနေ့မနက်9:00တိုင်းမှာခွန်အားပေးဝင်ငါသွားကြမှာဖြစ်ပါတယ်။ဒါကြောင့်
ဒီနေ့ပထမဆုံးအနေနဲ့အဖွင့် Christmas တည်င်းကောင်းဝင်းငါပေးမယ်ဆရာကြီးကတော့နှစ်ပေါင်းများစွာမြန်မာနိုင်ငံမှာယေရှုခရစ်တော်အကြောင်းကိုဝင်းငါပြီးတော့မှသူအဖြစ်လူမြောင်များစွာကောင်းကြီးဖြစ်ပြီးတော့ဝိညာဉ်ပေါင်းများစွာကိုရောဖရာစီကိုခေါ်ဆောင်နိုင်တော့ဆရာကြီးတစ်ပါးအဖြစ်ဖရာပိတ်သိပ်ပြီးတော့မှကောင်းကြီးပေးထားတဲ့ဆရာကြီး Raven ဦးအောင်တန်ညွန်ဖြစ်ပါတယ်ခင်ဗျာဆရာကြီးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ခေါ်ဖိတ်တဲ့အခါမှာတကယ်ပဲနှိမ်ချပြီးတော့မှဖရာကိုချစ်တော်အဖြစ်ကျွန်တော်တို့အသင်းတော်ကိုချစ်တော်အဖြစ်ကြောက်စုံတဲ့ဝိညာဉ်တွေကိုချစ်တော်အဖြစ်ဒီစီဇန်လေးမှာလာရောက်ပြီးတော့ဝေငှပေးတဲ့ဆရာနဲ့ဆရာမကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောလိုပါတယ်အခုချိန်မှာကျွန်တော်တို့အားလုံးနှလုံးသားတကားဖွင့်ပြီးတော့မှဆရာနဲ့အတူယူဆောင်လာတော့နှုတ်ကပတ်တော်ဦးဆောင်မဲ့တန်ရှင်းသောဝိညာဉ်တော်ကိုနှလုံးသားတကားတွေဖွင့်ပြီးတော့မှအတူတူကကြိုဆိုကြရအောင်မင်္ဂလာရှိသော Christmas ခရစ်တော်ဝေဖွာရာနေ့ဖြစ်ပါစေလို့အားလုံးကိုတကုံဆက်တတ်ပါတယ် Christmas ကိုပြောလိုက်လို့ရှိရင်ဘာကြတဲ့ကြောင်းနေတဲ့အဓိပ္ပာယ်ဖော်ရင်မြင့်မြတ်မရအာဂျူပါဖြစ်တော်မူသောဖန်ဆင်းရှင်ဘုရားသခင်သည်မြေကမာသို့လူစားပြီကိုခံယူပြီးကြွလာတဲ့အချိန်အခါတမယဖြစ်ပါတယ်ထို့ရှင်ကြွလာတဲ့အခါမှာဖန်ဆင်းခံဂျိုနိခတရားများကတူ၎င်းကောင်းကင်တမများကတူ၎င်းစီဂျိုနှုတ်ဆက်တယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါပေမဲ့ဒီကျမ်းစာလေးကိုရှေ့ဥစွာဖတ်ပြီးချင်ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး2အငယ်10နဲ့17ဖြစ်ပါတယ်ကောင်းကင်တမကလည်းကြောက်ရွံ့ခြင်းမရှိကြနှင့်လူအပေါင်းတို့သည်အလုံးဝမ်းမြောက်ဝမ်းသာစရာတည်ငြိမ်ကိုငါသည်တင်တို့အားကြားပြရ၏ယနေ့တွင်ဒါဝိဒ်၏မြို့၌တခင်ခရစ်တော်ဒီဟုသောကယ်တင်သောအရှင်သည်တင်တို့အဖို့လုံကဖွားမြင်ခြင်းကိုခံတော်မူပြီအငယ်၁၄ကကောင်းကင်တမန်ကောင်းကင်ဘဝဝယ်ဖျားသခင်သည်ဘုန်းကြီးတော်မူစေတည်းမြေကြီးပေါ်မှာငြိမ်သက်ခြင်းရှိစေတည်းလူတို့အားမေတ္တာကရုဏာရှိစေတည်းဟုဖျားခင်ကိုချီးမွမ်း၍မွေးဆိုကြ၏ဖန်ဆင်းရှင်လောကကြီးကိုဆင်းလာတဲ့အခါမှာကြွရမြားလာတဲ့အခါမှာသူဖန်ဆင်းထားတဲ့ကောင်းကင်ဘုရားကောင်းကင်တမန်တွေကဒီလိုကြွကြော်တယ်နောက်တစ်ခါသူဖန်ဆင်းထားတဲ့ဖန်ဆင်းခံကျူများကလည်းဒီလိုကြွကြော်ခဲ့တယ်လို့တမိုင်းမှတ်တမ်းမှာတချို့ဖော်ပြပါတယ် Times Magazine ရဲ့နောက်ပြီးတော့ဒီ Holy Bible Handbook
제마 레디 정야구 폼피아라라 전투야레 홀리스 바이브 헤몽의 사면나 사면나 레야 드세네 고마 나르가 라이프 애플리케이션 바이블에 사면나 1642 나면나 말레 디 정야구 폼피아타바레 초신 로가디고 쫘라레 카마 주피터 소레 조예 정 조지 고롱 테마 시에 조피터예 세전제 마스 소레 조지 똥똥가 아두르과 드로 포 부방으로 법야래 소라 부방 부드에므로 제너럴 크리안니 도마 잔나마 벨린 미제이 소므로 통과게 바레 에들로 폴라라 베친에 소이 BC 6마로 뵤자 바레 줄류묘르의 칼렌더가 ကျွန်တော်မြန်မာ ပြက်ကတိလိုပဲ 2930 ဆိုတော့ BC 4000 နဲ့ကြီးလိုက်လို့ရှိရင် AD ကိုတွေ့တဲ့အခါမှာ तू က 5 BC နှုတ်ရပါတယ်ဒါ 6 BC ဆိုတဲ့အခါမှာ သခင်ယေရှုက 5 နှုတ်လိုက်လို့ရှိရင် 1 BC AD မှာ သခင်ယေရှုမွေးဖွားခဲ့တယ် ဒါလို့ December လအချိန်ခါမှာ ဖြစ်တယ်လို့ပညာရှင်တွေကပြောကြပါတယ် သခင်ယေရှုလောကကြီးကို ကြွလာတာဘာအတွက်လဲခုနကောင်းကင်တမန်မြာပြောသလိုပဲလူအပေါင်းတို့ဒီအလုံးဝမ်းမြောက်ဝမ်းသာစရာတည်င်းကိုကြားဖို့ဖြစ်တယ်နောက်တစ်ခါကောင်းကင်ဘဝဘွယ်ဖျားခင်ဘုံကြီးပြီးတော့မြေကြီးပေါ်မှာငင်းချမှုရှိဖို့ဖြစ်တယ်ဒါသခင်ရှိလောကကိုကြွလာတဲ့အခါမှာခုနပြောတဲ့လောကဝမ်းမြောက်ဖျားကြွလာစရာတိုင်းပဲလောကသားတိုင်း ဝမ်းမြောက်ဖြစ်တယ်လောကသားလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့လေးမျိုးလေးစားရေပူရအဖြစ်ခွဲလို့ရပါတယ်အုတ်ထုတ်တဲ့ပုဂ္ဂိုလ်များနောက်တစ်ခါကမ္ဘာတစ်ဖက်လို့ပြောချင်ပညာရှိတဲ့ပုဂ္ဂိုလ်များနောက်တစ်ခါဘာသာရေးကိုလေးစားပြီးတော့အကျောင်းဝင်တဲ့ပုဂ္ဂိုလ်များနောက်ဆုံးကတော့အခြေခံလူကျန်းစားများလို့ကျွန်တော်တို့သိရပါတယ်ဒါနဲ့ပတ်သက်ပြီးတခင်ရှိကြွလာတဲ့အခါမှာပထမဆုံး မဂုပညာရှိတယ်ဒီမဂုပညာရှိဆိုတာကယေရုရှလင်မြို့ရဲ့တောင်ဘက်မှာเนาะဘယ်လီမြို့ဆိုတဲ့မြို့ကလေးရှိတယ်အဲ့ဒီမြို့လင်ရာဟိုပင်လယ်ကြီးပြင်အမြင့်နှစ်ထောင်မှာရှိတယ်လို့ကျွန်တော်သိရပါတယ်အဲ့ဒီမြို့ယေရုရှလင်မြို့ကိုဒီအစ္စရေးနိုင်ငံကိုလေးပိုင်းခွဲထားပါတယ်ပထမတစ်ပိုင်းကတော့သူတို့ ယူဒာယူဒီယေလို့ခေါ်တဲ့တောင်ပိုင်းဖြစ်တယ်နောက်ရှမာယိရှမာယိကတော့အလယ်ပိုင်းမှာဖြစ်တယ်ဂါလိလဲကတော့မြောက်ဘက်မှာဖြစ်ပြီးတော့ကျွန်တော်ခုနပြောတဲ့ယူဒာပြည်ဆိုတာကတော့ဒီဘက်လီမြို့ဆိုတာကဒီအရှိတောင်ဘက်မှာကျတယ်လို့သိရပါတယ်တခင်ယေရှုကလောကကြီးကိုလာတဲ့အခါမှာ တခင်ယေရှုကြွလာမယ့်အကြောင်းနဲ့ပတ်သက်ပြီးပရောဖက်ပြုကျဲလို့ကျွန်တော်တို့ခရစ်ယာန်များကသုံးတယ်နားလည်အောင်ပြောရင်ဂျူတင်ဟောပြောချက်တွေသိပ္ပံပညာကဒါနဲ့ပတ်သက်ပြီးကွန်ပျူတာနဲ့သူစစ်စစ်တဲ့အခါမှာအဲ့လိုဂျူတင်ဟောပြောချက်25ကျဲအသေးစိတ်ပြည့်စုံဖို့ဆိုရင်တဲ့နှစ်တန်းပေါင်း33တန်းကြာမှပြည့်စုံနိုင်တယ်25ခုလုံးအသေးစိတ်ပြည့်စုံဖို့ တမန်ကျမ်းစာထဲမှာဓမ္မဟောင်းမှာသခင်ယေရှုပြန်ကြွလာမယ့်အကြောင်းနဲ့ပတ်သက်ပြီးဂျူဒင်ပြောပြချက်က3ညာကျော်ရှိပါတယ်အဲ့ဒီထဲမှာခရစ်တော်လောကကြီးကိုကြွလာပြီးတော့အသေးခံတဲ့ညီဆက်ခံရတဲ့ရှင်ပြန်ထမြောက်တဲ့တင်းကျဲကိုစောင့်မဲ့စသဖြင့်ဒီအရာအလုံးဟာဂျူဒင်ဟောပြချက်25ကျက်လုံးက 24လေးနာရီအတွင်းမှာပြည့်စုံနေဆိုတာတိုက်ဆိုင်မှုမဟုတ်ဘဲနဲ့အင်မတန်မှဉာဏ်ပညာနဲ့ပြည့်စုံတဲ့ဖရာရဲ့ပြင်ဆင်ခြင်းလို့ဒီလိုကျွန်တော်နားလည်ရပါတယ်ဒါကြောင့်ခရစ်တော်လာတဲ့အခါမှာပထမဆုံးအုတ်ချုပ်မင်းလုပ်တဲ့ဟေရုမင်းကြီးအဲ့ဒီချိန်ကဟေရုမင်းကယူဒာပြည်မှာအုပ်စုရတဲ့အချိန်ဖြစ်တယ်သူကိုအသိပေးပါတယ် ဘလို့အသိပေးလေဆိုရင်အရှိပြည်ကပညာရှိများကကျေသူတို့လမ်းပြတဲ့ခုနဂျိုကြီးသုံးလုံးပေါင်းပြီးတော့လမ်းပြတဲ့ကျေနောက်ကလိုက်ရင်းနဲ့ယေရုရှလင်မြို့ကိုရောက်လာတယ်သူတို့ထင်တာကဘယင်ဆိုတော့လူသားတွေကိုကယ်ချွတ်မဲ့ဘယင်ဘယင်တကာတွေရဲ့ဘယင်
ကဲတင်ရှင်ဆိုတော့သူကနတ်တော်ဘာသာရှာတယ်။ခေတ္တမင်းကြအရင်ဆုံးသိရပါလေ။ဒီကဲတင်ရှင်ဝင်ဖော်တော့မယ်။အဲ့ဒီခါမှာခေတ္တမင်းနဲ့အတူဘယ်လိုရှိလဲဆိုကြမ်းတက်တယ်။ဒီစကားကိုကြားလိုက်ခါမှာခေတ္တမင်းကဟာငါတို့မသိဘူးသူကဘာသာရေးသိမကန်ဆိုင်ဘူး။တော့တနည်းအားဖြင့်သူကဒါဝတ်ရဲ့အဆက်လက်မှုပဲနဲ့နောက်မထိုင်ထိုက်ဘူး။အဲ့ကောင်ဂျူလီမီရီယာသူ့မကျေနပ်တော့သူသိတယ်သိပြီးတော့သူကဘာသာရေးစိတ်ဝင်စားတော့သူ့နားမှာချင်းကတ်တဲ့ရှိတဲ့ဘာသာရေးခေါင်းဆောင်ယေဘရဟိတ်ဒီကျမ်းတည်းကိုမေးတယ်ဟေးခုနပြောတဲ့မေရှိယပေါ်မယ်ဆိုတာဟုတ်တလားတဲ့ပရောဖက်ကြီးကဟုတ်တယ်နှစ်ပေါင်း430ကျော်ကကြိုပြီးတော့ပရောဖက်မိခါကပြောခဲ့တယ်ဟိုယူဒာပြည်ဘယ်လိမျိုးတင်းဒီမြို့ငယ်မြို့ရုံမဟုတ်ဘူးတင်းအထင်းမှာလူသားတွေကိုပြင်မဲ့ကယ်တင်ရှင်ပေါ်ထုံးမယ်အဲ့ဒီခါမှာဘာမှပေါ်ထုံးမလဲဆိုတော့ဘက်လင်မြို့ဘက်လင်ဆိုတဲ့ဒီမြို့နဲ့ပတ်သက်ပြီးတောင်ကျားတောင်ထဲမှာယူရပ်ပြည်မှာဘက်လင်နှစ်မြို့ရှိတယ်လို့ကြားရတယ်တစ်ခုကယူဘက်လင်နောက်တစ်ခုကအီဖရက်လို့နာမည်ခေါ်တဲ့ဘက်လင်ဖြစ်တယ်ဆိုတော့နှစ်ပေါင်း430ကျော်ကျူပြောခဲ့အရာအတိအကျပြည့်စုံတာမာဂီခန်ကြီးအမေရိကန်နိုင်ငံတိချခန်ကြီးငါအငယ်နှစ်မှာဟိုဘယ်လင်အီဖရမ်မြို့အစိုးရသောယူဒမြို့တော်တွင်တင်ဒီမြို့ငယ်မြို့ရုံမဟုတ်မြို့ငယ်မြို့ရုံဖြစ်တော်လဲဣသရအမျိုးကိုအုပ်စိုးသောသခင်သည်ငါ့အဖို့တင်းအထင်းမှာပေါ်ထွန်းလက်တံထိုသခင်သည်ရှိကဘာမှစ၍ပေါ်ထွန်းသောသခင်ဖြစ်၏ဘရောဝေပြည့်ချက်ကိုအုပ်စိုးတဲ့ဘယင်ကြီးကိုလည်းတိခွေတည်င်းပေးတယ်ဝါမြောက်ဆရာတည်င်းဘာမျိုးဖို့တည်ငုံပြေးတယ်ကျန်းစာကိုတေချာလေ့လာပြီးတော့ရှေ့ဖြစ်နောက်ဖြစ်ဒီဖြစ်မဲ့ကြိုတင်ထားတဲ့အရာကိုသိတဲ့အသေးစိတ်သိတဲ့ဘာသာရေးဆရာပုဂ္ဂိုလ်တွေလည်းတည်ရပါလေနောက်ဒီတည်ငုံကိုယူဆလာတဲ့လူတွေကပညာရှိလို့ပြောရတယ်ဒီမကုပညာရှိလို့တမန်ကျန်းစာကဖော်ပြပါတယ်ဒီပညာရှိတွေကသူတို့အကြောင်းပြန်လေ့လာရင်တကယ်ပညာရှိတွေဖြစ်တယ်အဲ့ဒီချင်းကယောမအစိုးရရဲ့ဖိနှိပ်မှုအောက်မှာဒေလူမျိုးမနေချင်ဘူးသူကဒီမာကုလူမျိုးတွေကတော်လှန်ရေးလုပ်တယ်အဲ့ဒီခါမှာယောမအစိုးရရဲ့ပြင်းပြင်းထန်ထန်နှိမ့်ဆက်ခြင်းသူတို့ကိုတတ်ခတ်ခြင်းကိုခံရတယ်တဖြည်းဖြည်းနဲ့သူတို့လူတွေတည်တည်ကြတယ်သူတို့စဉ်းစားတယ်ဆက်ပြီးတော်လှန်ရေးလုပ်နေရင်ငါတို့လူပြောင်းတော့မယ်လူမျိုးပြောင်းတော့မယ်အဲ့ဒီခါမှာသူတို့ပညာရှိစွာဆုံးဖြတ်တယ်မတို့တော်လာရင်မလုပ်တော့ဘူးရလိုက်တော့မယ်အဲ့ဒီလိုသူတို့ဆုံးဖြတ်တဲ့အတိုင်းပဲသူဘာလုပ်လဲဆိုရင်ပညာတွေကိုလေ့လာတယ်အထူးဖြင့်သူကနက္ခတ္တရာမှာအမှန်တော်တဲ့လူဖြစ်တယ်သူတို့တွေကဘာမှနေတယ်ဆိုရင်ဒီအခုဘာဘူးလုံရှီမြူဟောင်းအခုအီရတ်ပြည်ရဲ့မြို့ရဲ့တိတ်မဝေးတဲ့နေရာမှာတော့သူတို့ဒီသူတို့ခေါ်တော့ပါတိပြည်လို့ပြောတယ်ပါရှောအဲ့မှာသူတို့နေကြတယ်အဲ့ဒီကနေသူတို့နေခတ်တာလိလာတဲ့အပြင်သူတို့ကတန်တန်ရှင်းရှင်းနဲ့နေတယ်တရားမြတ်တာဆိုလည်းလုပ်တယ်သူတို့ပြောတာလည်းမှန်တယ်ဘေဂျူနဲ့ဘေဂျူနဲ့ပေါင်းရင်ဘေတိုင်းပြည်မှာအစာခေါင်းပါမလဲဘေဂျူနဲ့ဘေဂျူနဲ့ပေါင်းရင်ဘေတိုင်းပြည်မှာမကျင်ဆုံးမလဲသူတို့ကလူတွေကပညာရှိကနေဘယင်အထိဘယင်ကဲလို့တော့သူတို့ဆက်ဆံလာသူတို့ပြောရင်အဲ့ဒီခေတ်ကဟာဒီရွာကမကောင်းဘူးဒီရွာကိုမိတိုက်ပြရမယ်လို့ပြောရင်မိတိုက်ပြတဲ့အချိန်သူတို့ကပညာရင်း၌ဒီကဲတို့မှန်ကန်သောကြောင့်လူတွေရဲ့ဘယင်ကဲတို့ကိုကိုွယ်မှုယုံကြည်မှုကိုခံရတဲ့ပုံစံတွေဖြစ်လာတယ်သူတို့အယံကျွယ်ဝလာတဲ့လူတွေရဲ့လက်ဆောင်ပဏာလေးပေးမှုသူတို့ပြောတာမှန်လို့သူတို့မဆောက်ဘူးဘာဖြစ်နာမည်ကြီးတဲ့ဘေးတင်ဆရာတွေလို့တော့သူတို့ပြောတာအသိမှန်တော့မြတ်ခတ္တရာကိုအယံကျွယ်တယ်ဒီပုဂ္ဂိုလ်တွေကခုနပြောသောသူတို့ကြည့်တဲ့အခါမှာဒီဂျူပီတာရဲ့စေတဉ္ဇမားရဲ့သုံးခုကပုကားပြီးတော့သူရေးတာ It has been calculated that there was a conjunction of Jupiter, Saturn and Mars BC 6မှာအခါအဲ့လိုပူပေါင်းတဲ့ဒီဂျူပေါ်ဟာဒါတော့ထူးဆန်းနေကဘာမိုးမြေကိုဖန်ဆင်းတဲ့ဖန်ဆင်းရှင်လောကကြီးကိုဆင်းကြွလာပြီးလူသားတွေကိုကယ်တင်တော့မယ်ငါတို့ရှာမယ်ဟိုးအရှိပြီမ
main thamun mya sa wi de nya ka ni a le khit ka ka lo ni twa la no yikkhari sa yikkhari ni thru nge na le nge da ni blop ba ma le ma thi bu thru sha bu thwet pi lo yerushalem mye ko yauk la de bayin ko mi de kha ma pinya tet ni ka yerushalem ma lo ma hoh bu yerushalem ka lo da bayin nan sai de nya bo thru sai khe ma bayin da lo kaba u de ka chi pi lo thawara su sa mye bayin so lo yerushalem mye wa thit na belly mye mye nge mye u le ma hoh bu de mye mye phit pi me naru ko kae me kae tin shin na paw me so a de che lan pya de belly mye ko twa pi lo phu twi ja de so twi ya da phya khin ga lokka da de wa myaw pho a lu pinya shi de bayin ni chan kan tat de ba da ye pu ko le pyo da ma hoh ba bu a che ga lu dan sa phit de တော်ရင်းများအဲ့ဒီခေတ်ကဆိုရင်တော်ရင်းဆိုတာကအခုဘုံမှာပြည့်နွားចောင်းသားတွေဘောတော့သူတို့အော့ကတ်ဘိမန်တို့လည်းသူဝင်လို့မရဘူးသူတို့ဆင့်နေနေလို့လူတွေထင်ကြတယ်ဒါပေမဲ့တခင်ယေရှုလောကကိုကြွလာတဲ့အခါမှာအင်မတန်ကောင်းတဲ့တကဘတစ်ချက်ကဆင်းရဲသားများဝမ်းမြောက်စရာတည်ရာဘူးဖျားခင်ကဆင်းရဲသားတွေကိုလည်းလှည့်လို့မရှိထားပါဘူးဒီကနေ့ကျွန်တော်ကိုယ့်ရဲ့ဖျားခင်ကလူသားတိုင်းကိုချစ်တယ်ဒါကသူ
ညတူချစ်တယ်အဲ့ဒီခါမှာဒီသိုးလေးနေကြတော့ပညာလည်းမတတ်ကျန်းစာဟိုတိတ်ဆန်နေတယ်ပဲနေရတယ်နော်ဒီသိုးလေးကြောင်းရတယ်ညခါကြောက်ခိတ်ကိုခေါင်းလို့ပြီးတော့ပြေကဘာပေါ်မှာသူတို့ပို့ရလို့ထင်းပြီးတော့အဲ့ရတယ်အဲ့ဒီလိုတိတ်ဆန်နေတဲ့သွားနေရတဲ့လူတွေလူအခြေခံလူကျန်းစာကိုဖျောက်ခင်မပစ်ထားပါဘူးသူတို့ရှိကြတော့သာမတဗိမတကျန်းကလည်းမလေ့လာနိုင်တဲ့အခါမှာကောင်းကင်ဘုရားကသူတို့ရှိသွားပြီးတော့ဒီတည်ငောင်းကိုပြောပြပါတယ်အငယ်14မှာဆိုရင် sorry 9မှာပြန်ကြည့်ရင်အဲ့ဒီကောင်းကင်တမန်တို့ဒီသူတို့အနားမှာပေါ်လာ၍ပတ်ဝန်းကျင်၌ထရဖိဘုံတော်ထွန်းတော်သည်သူတို့ဒီအလွန်ကြောက်ချင်ရတယ်ညအချင်းတခါလေကောင်းကင်တမန်ထွန်းလင်းတောက်တော့လောက်သွားတယ်တကယ်လို့ကျွန်တော်တောထဲမှာညအချိန်ရောက်လို့အလင်းကြီးပေါ်ထွန်းလာတယ်ကြောက်ကြပါပဲအဲ့ဒီခါမှာကောင်းကင်တမန်တွေကကြောက်ရင်ကြီးမရှိကြနဲ့လူအပေါင်းတို့အတွက်လူအပေါင်းသူတို့တွေ့လဲဖြစ်တယ်ခုနသူတို့မသိတဲ့ဘယင်းတွေဘာသာရေးဆရာပုဂ္ဂိုလ်တွေပညာရှင်တွေတွေ့လဲဖြစ်တယ်ဆိုတော့သူမသိဘူးဒါမဲ့ကျောင်းသားလူအပေါင်းတို့အလွန်ဝမ်းမြောက်ဝမ်းသာစရာတည်းအလွန်ဝမ်းမြောက်စရာတည်းနောက်ရေရွဝမ်းမြောက်စရာကကျွန်တော်တို့ရင်းရစ်တော်ဝဲအောင်ရဝဲပြတယ်ဘုံသူ6ခုနဲ့ဆိုတာအယောင်ဝမ်းမြောက်တယ်ထီတဲ့900တော့1000တော့3000တော့ point လောက်မဟုတ်ဘူးထီ1500တော့အယောင်ဝမ်းမြောက်တယ်ဒါချက်ကိုဝမ်းမြောက်စရာကောင်းတာကကျွန်တော်ရဲ့တံမိုးဖြတ်နေတဲ့အသက်ဝိညာဉ်စက်ကြဝဠာနဲ့တံမိုးထားတဲ့ဝိညာဉ်ဖယားဖန်ဆင်းထားပြီးသူတဒံနဲ့ညီချက်ထားပြီးတဲ့ဝိညာဉ်လူမျိုးချင်းရမယ်အကျွတ်တရားရမယ်အပင်ငယ်ကရလွတ်မယ်ဆိုအလုံးဝမ်းမြောက်စရာကောင်းတဲ့တည်းလောကီရဲ့ဝမ်းမြောက်စရာခဏပဲဒီကထာဝရကာလရုပ်နဲ့ခန္ဓာခွဲခွာသွားတဲ့အခါမှာကျွန်တော်ရုပ်ခန္ဓာကမြည်ကြည့်ရလာလို့ပုတ်ပြတ်တက်လို့မြည်ကြည့်သွားမယ်အထင်းမှာထာဝရသဘောဆောင်တဲ့ဒီထာဝရဝိညာဉ်ဒီတန်ဖိုးမဖြတ်နိုင်တဲ့ခန္ဓာကေတင်ခြင်းကျေစုအကျွတ်တရားကိုရမယ်ဆိုတာအလုံးဝမ်းမြောက်စရာကောင်းတဲ့တည်းဖြစ်တယ်ဒါသခင်ရှိလောကကိုလာတာအပြစ်ရှိသောသူတို့ကိုကယ်တင်ဖို့လောကကြီးကိုကြွလာခြင်းဖြစ်တယ်။ကောင်းပြီအဲ့လိုကြွလာတဲ့ခါမှာလူသားသား၄ခုလုံးဒီတည်ငောင်းကိုကြားရတယ်။ဘယ်လိုတုံ့ပြန်ကြသလဲ။ဘုရင်ကြီးအုတ်ချုပ်တဲ့ဟေရုဘုရင်ကတော့ဒီတည်ငောင်းကိုကြားတဲ့ခါမှာတမန်ကြားတာထင်မှာသူစိတ်ပူပန်နေတဲ့။ဘာကြောင့်လဲဆိုရင်သူကဂျူးလူမျိုးတွေဥပဒေအရရွေးကောက်တဲ့လူမဟုတ်ဘူး။ဘယင်မဟုတ်ဘူးဘိတ်သိမ့်လည်းမခံရဘူးအဲ့ဒီခါမှာဘယင်တပားပေါ်မယ်ကေတင်ရှင်ပေါ်မယ်ဆိုသူအမှန်တော့လန့်သွားတယ်စိုးရိမ်တယ်အငယ်3မှာရှမသက်ခရစ်ခရင်နေ့အငယ်3မှာသူစကားကိုကြားလေဟေရုမင်းကြီးသည်ယေရုရှလင်မြို့သူမြို့သားတို့နဲ့တကွာစိတ်ပူပန်ခြင်းသို့ရောက်တယ်စိတ်ပူရောငါနေရာလူတော်မှာပဲငါဖေရတော်မှာပဲဘာလို့သူမတရားလုပ်တာလဲများတယ်တော်သူကြီးရဲ့မိန်းမကလည်းတိတ်ငယ်အဲ့လိုမျိုးလုပ်တဲ့အခါမှာအခွန်လက်မတရားကောက်တယ်အဲ့ဒါသူကြောက်နေပြီ
ある便宜方面する間は、ところ正義の例すら、ディマグ便宜して徹底で考えて、便宜賃、えり便宜方面ね。目に注意がし便宜が、とをね、失効ちね。えり間は、便宜してだけ手間ね。だめ、だけそう、ある表現なもぶ。なそう、便宜してが、便宜が乱表でないと、ဒီလမ်းကမလာဘဲနဲ့ချလာပြန်သွားတဲ့အခါမှာအရင်စစ်ဆိုးပြီးတော့အငယ်စစ်ချမ်းမှာထူကာဟိရမင်းကြီးဒီမာဂုပညာရှိတို့လှည့်ပြားသူကိုတိမြင်လင်းပြီးရင်စွာတော့အမျက်ထွက်ပြီးလူကိုစီလို့ဖြစ်ရင်မာဂုပညာရှိတို့၌စစ်စစ်မင်းများပြီးတော့ကြည်ဤအချင်းကာလကိုထောက်၍ဘယ်လင်မျိုးမှစတော့ကြည်လက်ရှိရတို့၌နှစ်နှစ်အရွယ်မှစ၍ထူအရွယ်အောက်ရှိသောသူငယ်ယောက်ျားအပေါင်းတို့ကိုတတ်လေ၏ဒါလေးပရဖက်ပြည်စုံမှုပဲယေမိခရင်တုံးစစ်ငါမှာဆိုလို့ရှိရင်ပရဖက်ယေမိဟောဘူးဒီကယာမအရ၌တီးစွာသောညီးတွားကိုကျွေးမြေတန်းကြီးအတန်ကိုကြားရယေရာခိလာဒီမိမိသားမျိုးမရှိသောကြောင့်ငိုရေးစိတ်မြေပြင်းနေကုသောစကားသည်ထို့အခါ၌အမှန်ကြသည်နှစ်ပေါင်းရာချီကျူပြောတဲ့အရာပြည်စုံတာလေဒါကြောင့်သူကကေတင်ရှင်လူသားတွေကိုငရဲကကဲမယ်အပြစ်ငရဲလွတ်မယ်ဆိုတော့အရှင်ကိုအကြောင်းကိုကြားတဲ့အခါမှာဝမ်းသာရမယ်အစားအလွန်ဝမ်းမြောက်ရမယ်အစားမိရိယအတ္တမာမာနတ်တွေကြောင့်မဝမ်းနိုင်တဲ့မဝမ်းသာနိုင်တဲ့အပြစ်လူတတ်မှုတွေဖြစ်ပြီးတော့တမိုင်းမှာအငဲစကြီးတင်ခဲ့တယ်။နောက်ပညာရှိတွေကဘယ်လိုတုံ့ပြန်တယ်လဲ။မိန်ထောင်ဝန်းများစွာဆိုဝေးတဲ့နေရာကနေသူကြားတဲ့အခါမှာတကယ်ပဲလိုက်ပြီးရှာရအောင်အလခေကကလည်းအုံနဲ့သွားရတယ်ခီးစီစဉ်းစားကြည့်ဘယ်ထောင်မောင်းများစွာဆိုဘလောက်ကြာမလဲသွားတယ်ယေရုရှလင်မြောက်လာတယ်ဟာဘယင်တမမမွေးဆိုတော့သူတို့စိတ်ကြကြိုင်ကြမယ်ဒါပဲရောက်ရှာဘမလဲဘယ်လိုမျိုးယေရုရှလင်ကဘယ်လိုကိုသွားပြန်ရောအဲ့ဒီခါမှာသူကျေကြီးလမ်းကြတယ်သွားတော့ကြောက်အငယ်ကိုမှရှင်မတဲ့ခဏိနှစ်ငယ်ကိုမှသူတို့ဒီမိကြီးစကားကိုနာခံပြီးလင်ထွက်သွား၍အရှိပြိနိုင်မြင်ရတော့ကျေတယ်သူတို့ရှိကသွားပြင်သူငယ်ရှိရာအရက်ပေါ်သို့ရောက်၍တည်လက်နေတယ်ခုနပြောတဲ့ဂျုံသုံးလုံးပါနဲ့ကျေကြီးဟာသခင်ယေရှုမွေးဖွားမဲ့နေရာမှာရပ်နေတယ်သူကျေကိုမြင်တော့အခါအလုံးဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်သို့ဝင်လေတော့အာသူတိတ်ဝမ်းသာငါတို့ချင်းနဲ့မရှိရတွေ့ပြီအိမ်ကိုဝင်ပြီးတော့မာကြီးနဲ့မေလိုမာကြီးနဲ့တကွသူငယ်တော်ကိုတွေ့မြင်တော့ပြတ်ဖို့ကုန်းပြေမိမိတို့ဘာသာဥစ္စာကိုဖွင့်ပြလင်းလောဘနဲ့မှုရာဒီဟုသောနေသားမျိုးကို၎င်းရွှေကို၎င်းဆက်ကပူဇော်ကြ၏ဘယင်တပါးကဲ့သို့သောသူတွေကကြည်သာဒီသူငယ်လေးကိုပြတ်ဖို့ကိုယ်ပွေတယ်အတိတ်ကလူသားတွေကိုမေတ္တာနဲ့အသက်ကိုစွတ်မဲ့ကဲ့တင်ရှင်လူသားတွေကိုမေတ္တာနဲ့တရားမြတ်တော်ဆိုအုပ်ချုပ်မဲ့အရှင်ဆိုတဲ့အခါမှာဒီမေတ္တာနဲ့ပေါက်ဆက်လိုက်တဲ့အခါမှာတကယ့်ငွေကြီးကျေဝတဲ့အာနာရှိတဲ့လူတွေကပြတ်ဖို့ကိုယ်ခွေပြီးတော့သူတို့ဖူးမြော်နေစရာတွေ့ရတယ်။အဲ့ဒီပြင်လောဘနဲ့မှုညာစရာလူသားတွေအတွက်ဒါအစ်တရာလူမျိုးတွေရှိကဒီအာရဗ်ဘာလို့မစီတေဂာနီမှာအဲ့ဒီဖွေးချိုင်နေလင်းအချာကြီးခတ်အောင်မမီရုပ်ထုထားတော့အဲ့ဒါတွေသူတို့သိတယ်လူသားတွေအတွက်အသေးခံမဲ့အရှင်နှစ်ခတ်တည်းကြည့်ပြီးတော့နားလေတယ်ပြီးတော့ရွှေစရာဘယင်ကိုဆက်ကတ်တယ်ပြီးတော့မှအိမ်မက်ပြင်ဗျာတိတော်ကိုရာယူမိမိပြည်သူအခြားသောလမ်းပြပြန်သွားတယ်အသက်ရှင်တဲ့ဖခင်နဲ့ဆက်တွေ့မှုရပါတဲ့အခါမှာအဲ့ဒီဖခင်ရဲ့လမ်းပြတဲ့အတိုင်းတကယ်လို့သာအရင်လာရလမ်းလေးပြရင်တော့ခေရုဘင်းသူတို့တတ်မလားမသိဘူးအသက်အနည်းလို့ပြီးတော့သူတို့ပြည်လို့ကောင်းလို့ဆိုတာချုံမစားပြန်လဲရောက်ရှိသွားတယ်ဒါတကယ်ပညာရှိတဲ့သူများကတော့သင်္ခါရလောကအကြောင်းကိုသိတယ်သင်္ခါရသဘောဆောင်တဲ့ခန္ဓာကိုယ်ထက်သာဝရသဘောဆောင်တဲ့ဒီအသက်ဝိညာဉ်အတွက်စဉ်းစားပြီးတော့ထုတ်ကယ်ခြင်းရှင်ကိုမြတ်စွာဘုရားပညာရှိတွေယုံကြည်ကိုးကွယ်ရှိခိုးဥချကြတာကျွန်တော်တွေ့ရတယ်။နောက်ဆုံးကတော့အခြေခံလူတန်းစားတွေဖြစ်တဲ့တိုးထင်းတွေခုနလိုသူတို့ခမရအဲ့ရတာမရှိဘဲနဲ့တိုးထင်းမှာနော်သူဖြစ်တယ်လို့ကြုံတယ်လို့မြေကြီးကိုဖိမှုရံပြီးသဘောထားအောင်ကြောက်ခဲကိုခေါင်းအောင်အောင်ပြီးတော့အိတ်နေတဲ့အချိန်မှာဒီတိုးထင်းကြီးရဲ့စကားကောင်းကင်တမန်ရဲ့စကားတွေကိုတိုးရင်းကြားတာနဲ့သူတို့ဘာလို့လဲအငယ်15မှာကောင်းကင်တမန်တို့ဒီကောင်းကင်ဘုသူပြန်ကြပြီးမှတိုးရင်းတို့ဒီ
두리두가 나루디 벨리미도 다자고 짜라네 체체가 이르게 영내들로 지간 유전사리에 영 지따데 비냐시에 신사 오메 뜻체 비로마 영내 잔다디가레 잔다 아타이드로 잔다디 리라 비로 잔다네 니비메 라이마쇼데 아카마 짠게레 니 잔다디야 띠레 바바 무이메레 베체마 무이메레 베뮤리마 무이메레 띠샤 띠레 아마 라이마샤자우 เนาะจันพาตาอีปกุริยาไอ้เฉยมาจินัดไปแล้วตรุเนี่ยจิตใจแล้วจินัดไปแล้วตะเกะตรุบวชเยเกณฑ์ชมชาจักทําไมตูริงลีนี่จ้ะเนาะไล่ชาเลยตุบาเกะเนี่ยทาวรพญาดีพอพญาเลยมูโซอีมุญากูจี้ชุกงจากูอัจฉินญ์เปียวสุบีลิงอะเลเมียนตวายมาลีเนี่ยยอดะกะละกาน้อสกะเนี่ยติดชาเลยสิโตตุงเงินกะละกาตุยจาเลยคุณน่ะปัญญาตัดดีก็รอติบิเมไล่มะชาหูตรุติเดะตะเนี่ยโลกะจีเนี่ยถั่วตวายามะ ติงขายะนี่ทาวระกูกูเปียงยามเลยทาวระกาลาเปตะมะชาวตูรีนี่ไล่ชาเลยตูเงินกูตูตุ้ยคํามาตุ้ยเรามะก็ไล่เปียวจาเลยตะเกณีคริสต์ตองยุ่งจีนี่ตรงเมี้ยๆกาจนเราคริสต์อ่ะบาตาซวยเรตะบอหมอกูดีวอเนี่ยเสียตะเนี่ยไล่เปียวจาล่ะลูกเดียวก็แคนเซิลโยคาชิโลตะคูตอกเลยลูกเปี่ยวตะชูอาลูตอกลูกเปี่ยวเดนอมีมิวเปียวจาล่ะเลยเปี่ยวเกซินะอ้าวดิตะเนี่ยกูเปียวจาล่ะเวมาดาตอกลูกเปี่ยวตัวมี တကယ်တခင်ရှိကိုတကယ်ပဲယုံကြည်ရင်သာရတရားတွေဆိုတိတဲ့အခါမှာတူရင်းနေလိုက်ပြောကြတယ်တူရင်းတို့ပြောတဲ့စကားကိုကြားတော့သူရှိမှာအောင်းဩကြတယ်ဟာကြည်သာလူတွေကိုကယ်ပဲကယ်ထင်ပြီးပေါ်လာပြီတူရင်းတို့ဒီလေမိမိတို့အာပြောတည်နေအတိုင်းကြားမြင်သမျှတို့အကြောင်းအရာကိုထောက်ရဖျားသခင်ကအောင်းဩချီးမွမ်းလဲပြန်သွားကြတယ်ဖျားကိုဖူးရတယ်တွေ့ရတဲ့အခွင့်အာမကအဲ့ဒီဖျားရဲ့ကောင်းချမ်းကိုလူလိုက်ပြောတယ
အပင်ငင်းရလွတ်မြောက်တဲ့ပြည်ရင်းချောင်းကိုလူတွေဝင်ကားကြတယ်အဲ့ဒီထဲမှာမိတ်ဆွေတို့ပါပြီလားဒါကြောင့်တမိန်ချောင်းအရာအမှန်တန်ခိုင်လုံတယ်တခင်ယေရှုရဲ့မျိုးစဉ်ဆက်ကိုကျွန်တော်ပြန်ကြည့်ရင်နော်ခုနစနေ50ဘလောက်ခိုင်ခန့်လဲပြန်ကြည့်ဖျားခင်ဖျားခင်နဲ့အာဒံအာဒံတစ်စစ်တစ်စစ်ဒါမျိုးရှင်လူကအခန်းကြီး33 39မှာတွေ့ရတယ်ရည်ကြည့်ပါ50-50ကဘာမှာအဲ့ဒီလောက်အမျိုးခိုင်ခန့်တဲ့ပုံကိုရရှာမတွေ့ပါဘူးရှာမှရှာနော်တွေ့မှာမဟုတ်ဘူး50-50အဲ့ဒီပြင်လောကကြီးကိုကြွလာတဲ့ပုံကိုသူလောကမှာဖျားလို့ခေါ်တဲ့ပုံကိုသူအများကြီးရှိမယ်ဒါပေမဲ့ဝေးဖွာလာတဲ့အခါမှာကောင်းကင်မှာပန်းစင်းချင်းခံရတဲ့ကျေနက်ခတ်တာရေလေးစုယုံပြီးတော့ကိုယ်ကိုဝတ်ပြုခြင်းကောင်းကင်မှာရှိတဲ့ကောင်းကင်တမန်တွေကမြေကြီးပေါ်မှာညင်းချမ်းချင်းရှိသေးလူတို့အားမြတ်တပ်ပြီးနဲ့ရှိသေးလို့ကြွေးကြော်ချင်းခံရတဲ့ပုံကိုမရှိပါဘူးအဲ့ဒီပြင်ဒီပုံကိုဒီလောကကြီးလာတဲ့အခါမှာခရစ်စတ်ပတ်သက်ပြီးကျမ်းတည်းကြီးကဒီလိုပြောပါတယ်ခရစ်စတ်ဆိုတာတဲ့ခရစ်တော်ရဲ့အသေးခံခြင်းမပါရင်အတိတ်ပဲမရှိဘူး။ဘာကြောင့်လဲဆိုလူသားတွေကိုကယ်ဖို့အသက်အတွက်အသက်ကိုစွန့်တဲ့အသေးခံခြင်းအရေးကြီးတယ်။အသေးခံပြီးတော့တည်ခြင်းကပြန်လည်ရှင်ပြန်ခြင်းမရှိဘူးဆိုရင်လေတဲ့ဘာမှတကူရှိမှာမဟုတ်ဘူး။တခင်ယေရှုခရစ်တော်ရဲ့ရောက်ပြင်းနေမှာတည်ခြင်းမြစ်ဆုံးအောင်ကိုအောင်မြင်ရှင်ပြန်ပြီးတော့ယနေ့တိုင်အောင်အသက်ရှင်တဲ့ဘုရားဖြစ်တယ်။ဒါကြောင့်ဒီဘုရားကိုကျွန်တော်ကိုကြားပြီးပြီ။ပန်းစင်းရှင်ဖြစ်တဲ့လူသားတွေကိုကြီးစွာသောမေတ္တာနဲ့ချစ်ပြီးတော့အသားရောက်မခွဲခြားပဲကဘာသူကဘာသားတွေအားလုံးကိုချစ်ပြီးတော့လောကကြီးကိုကြောက်လာနေနေမကဘူးဇဝါကတည်းကအားလုံးအပြစ်တွေအတိခံပြီးတော့တုံးရင်မြုပ်တွေမှာရှင်မြန်ထပ်မြုပ်ပြီးတော့ငါကလမ်းကြီးဖြစ်တယ်တမန်တရားဖြစ်တယ်ငါ့ကိုအမိပြုတ်ရင်ဘသူမှတဏှာဆင်းတွေမှာလေးစရာမလိုတော့ပဲနဲ့လွတ်ရလမ်းကိုပြီးမင်းလို့အာမခံတဲ့အရှင်ဖြစ်တယ်ငါဒီထမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်တယ်။ငါကိုယုံကြည်တော်သူသည်သေလုံတော်လည်းအသက်ရှင်မယ်။အဒီပေကအပုပ်ကောင်ရုပ်ဆန္ဒရည်ဒီခန္ဓာကိုယ်ကြီးကမြေကြီးကနေဖျားဖန်ဆင်းထားလို့မြေကြီးမှာကျွေကြမြေခပြည့်စုံတော့ရပေမဲ့ထာဝရသဘောဆောင်တဲ့ဒီဝိညာဉ်ကဖျားနဲ့အတူထာဝရအသက်ရှင်မယ်။ဘလောက်ဝမ်းမြောက်စရာကောင်းတယ်လဲ။အလွန်ဝမ်းမြောက်စရာကောင်းတဲ့ဇင်းကိုယ်ကြီးနဲ့ကျွန်တော်ကြားပြီးဘလို့တုံ့ပြန်မလဲ။ကျန်တဲ့ဒီလိုဘာသာရေးပုဂ္ဂိုလ်တွေလို့ကိုယ့်ရဲ့အချစ်တီလာပါပဲမိခိုးပြီးတော့နေမလားအုပ်ဆိုးရဲ့ဘယင်ကြီးလို့ငါစီစဉ်ပြုတ်တော်ပါပဲဆိုပြီးတော့အသက်တာမှာ
တမိုင်းရဲ့အမဲစက်ခြင်းခံပြီးတော့ကြံခဲ့မလားတကယ်ပညာရှိပိသားတဲ့မကုပညာရှိတွေလို့ပြီးပြီးတော့ဖူးမြော်ပြီးတော့ဖယားနဲ့အဆက်တွေရပြီးတော့အပြန်လန်းခီးကိုအမြင်ကင်းစွာပြန်သွားကြမလားတူဒီညိုလို့ဘာမျိုးဆရာတဲ့ကိုကိုယ်ရင်ရရင်မကမြင်ရရင်ကကြားရမြင်သမျှကိုလူတွေကိုဆက်ပြောပြီးတော့ဒီဘာမျိုးဆရာတဲ့ကိုဝင်ငှတဲ့ခရစ်စဖြစ်မလားကြောက်ကြိုက်တယ်လို့ဆုံးဖြတ်မှုရပါလေဒါကြောင့်တကယ်လို့မြာတလောက်အောဘွေတိုင်းနေမဲ့တကူကြီးသောဖရာခင်ထောက်ရအဖအညီတက်ခြင်းရဲ့အရှင်လူသားတွေနဲ့အတူရှိတဲ့ဖရာလူသားတွေကိုအပြစ်ငရဲ့ကယ်ချွတ်မယ်ဆိုတဲ့ဘွေနာမဖြစ်တဲ့ယေရှုဆိုတဲ့နာမကိုရတဲ့အရှင်ကိုကျွန်တော်စိတ်ညူနေမှာနေရာမပေးချင်ဘူးလားတချင်းတမကိုနားထောင်ကြည့်ရအောင်သူ့ကိုနေရာပေးမှလားဒီနေ့သခင်ယေရှုကနေရာပေးချင်ရင်အဲ့ဒီသခင်ယေရှုကျွန်တော်ကိုဘယ်လိုများလောကကြီးကိုဆင်းလာပြီးကဲတင်ခဲ့တယ်ဆိုတချင်းလေးကိုတေချာနားထောင်ရအောင်တချင်းစာသားအဓိပ္ပာယ်တစ်ခုရင်းတစ်ခုရင်းကိုတေချာနားထောင်ကြည့်ရအောင်ဝေးကရောက်လာတဲ့ဇနီးမောင်နှံဦးပြီးမလဲကျွန်တော်အပြည့်ဝတို့တွေကိုခံသွားတဲ့အရှင်ကျွန်တော်လောကမှာပျော်ပွားခြင်းစီးပွားရေးထဲမှာပဲစိတ်တည်ထားတော့မလား
ကျေးဇူးတော်နဲ့ခေါ်ဖိတ်တဲ့အချိန်ကျေးဇူးတော်နဲ့လွန်မသွားခင်သူ့အရှင်ကိုနှလုံးသားထဲမှာဖိတ်ခေါ်လို့ရပါတယ်ဒီတခြင်းလေးကိုတင်းချာကျွန်တော်နားထောင်ကြည့်ရအောင်ဘုရားရဲ့ကျမ်းသုံးနှစ်စင်မှာကျွန်တော်နှလုံးတကားကိုဘုရားခင်ခောက်နေတယ်ဒီနေ့ဘုရားရဲ့နှုတ်ကပတ်တော်ကိုကြားပြီးနှလုံးသားတွေဖွင့်ပေးမယ်ဆိုရင်တူဝင်ဖို့အစဉ်သက်ရှိတယ်ဒီတခြင်းလေးကိုတင်းချာနားထောင်ကြည့်ရအောင်Thank you one to come to Elshi Nia Aya Shidala Kao Lye Wiyan Kwin Tao Nizi Pye Shidu Le Kamila Pyo ရှင်ကိုနှလုံးသားထဲမှာလက်ခံလိုက်လို့အယက်သမားဇူးသမားကြီးဘုရားတူတော်စင်ဖြစ်လာတယ်။လူတက်သမားကလည်းတူတော်စင်ဖြစ်လာတယ်။ဆင်းရဲတဲ့ဘုရားကလည်းကျွယ်ဝတဲ့ပုဂ္ဂိုလ်ကြီးတွေဖြစ်လာတယ်။အကျင့်တိလဆင်းရဲတဲ့ကလည်းအကျင့်တိလကောင်းတဲ့ပုဂ္ဂိုလ်တွေဖြစ်လာတယ်။ဘာကြောင့်လဲဆိုတော့နှလုံးသားထဲမှာခရစ်တော်လက်ခံတော်ကြောင့်ဖြစ်တယ်။ဒါကြောင့်သူအရှင်ကိုနှလုံးသားထဲမှာဖိတ်ခေါ်ဖို့ဆန္ဒများရှိရင်ကျွန်တော်ရှိကဒီစစ်တောင်းချက်လေးကိုဆွသွားပါမယ်။နောက်ကနေလိုက်ပြီးတပိုက်ချင်းစစ်တောင်းလို့ရပါတယ်အကောင်းဆုံးခရစ်တော်ရဲ့ဆောင်ကလူပေးတဲ့အရာတွေကပျောက်သွားနိုင်တယ်ကုန်သွားနိုင်တယ်ထို့အရှင်ကိုရရင်သာရကာလပျက်စီးခြင်းကလွတ်မြောက်ခြင်းကိုရပါလိမ့်မယ်ဒီစစ်တောင်းချက်လေးကိုကျွန်တော်ရှေ့ကတင်ပြပေးပါမယ်တကယ်ပဲတစ်လုံးသားထဲမှာစစ်တောင်းလက်ခံခြင်းကျွန်တော်နောက်ကနေတပိုက်ချင်းလိုက်ပြီးစစ်တောင်းလက်ခံနိုင်ပါတယ်မျက်စိမိအာယုံပြူးလေလက်အုပ်ကြီးလေထို့အရှင်ကိုယုံကြည်သမှုနဲ့ကျွန်တော်တို့စစ်တောင်းဖိတ်ခေါ်ကြရအောင်တခင်ရှိဖရာကိုတော့ကိုကျွန်တော်လိုပါလေကျွန်တော်စိတ်ညလုံးထဲမှာကျင်းမှုတမှုပါကျွန်တော်အပြည့်အတွက်လဝါကတဲ့ပုံမှာအသေးခံပြီးတော့ကြောင့်ယေရှုတင်ပါလေသုံးရမြောက်တည်တည်ခြင်းမှရှင်ပြန်ထောက်ရောက်ပြီး
타우 a 데 a 베 g 자 제수 a 마 a 자 시도 e 다 m a 신 e 루 e 루 e s 루 n 노 a 봉 e 에 동피 바 a 킨 h 나 마 a 유 a 사 a 코 아 h 이 아 a 별이 a 동 a 세가 a 가 a 운 a 에 a 인 a 킨 a 위 a 킨 a 아 a 도 a 무 a 자 a 자 a m 바 a ခုနလိုယုံကြည်စွတ်တောင်းရေဆွေရဲ့နှလုံးသားထဲမှာသူခွင်လာပြီအဆွေနဲ့အတူသွားမယ်အဆွေနဲ့အတူစားမယ်အဆွေနဲ့အတူအောင်မြင်ခြင်းကိုပေးမယ်ဒီနေ့ခရစ်စမတ်ထိုးထောင်ရနေ့ဆက်တဲ့ကောင်းကြီးမင်္ဂလာကိုခုနစွတ်တောင်းတဲ့ခါတော့သူတိုင်းခံစားစံစမ်းနေအောင်ဖခင်ကောင်းကြီးပေးပါစေ This is the day that the Lord has made Pay out can see in any This is the day that the Lord has made. Yane di wan miao ya ne. Yeah. This is the day that the Lord has made. Pay out can see ya ne ne. Hallelujah. This is the day that the Lord has made. Yane di wan miao ya ne. Shen la wan miao me. Pay out can see ya ne ne.I can see you, Danny.